ဒီနေ့ဆုမြတ်ရှင်မမှုမြအောင်အားလေးစားစွာဖိတ်ခေါ်အပ်ပါရစေရှင် ဆိုရင်ဖြင့်အာရန်ဆိုထုတ်လို့ရေးမှာဒရိုက်တာဝိုင်းရိုက်ကူးတယ်အာရန်ရဲ့အေးဝရဲ့တက်တာရဲ့ရုပ်ရှင်ဇာတ်ကားတွင်ချစ်သူပေါ်လျှော့ပေးသီးခံတတ်ပြီးချစ်သူရဲ့အနမ်းယူပူကြမှုများနေမိမိကိုဥပိ္ပခာပြုတဲ့မှုများကိုလည်းအပြစ်မမြင်တတ်သူသူမဘဝဝယ်ချစ်သူဒီသာအားကိုးရာချစ်သူဒီသာယုံကြည်ရာစိတ်တော်ဓာတ်တွေနဲ့ပြေးဝါနေတယ်ငွေလာတာဖြစ်တရုပ်ဆောင်ခဲ့ရာဝယ် မြမမျိုးသမီးတူရဲ့ဂုံတိတ်ခါကိုထိပါလာတဲ့အခါမှာတော့တစ်ချိန်ကအချစ်ကြောင့်ရှိခဲ့တဲ့အပြုတ်မှုပြောဆိုအားလုံးဟာငါကြီးမုန်းဒီမှုတစ်ဖွဲ့ပြောင်းလဲခဲ့ရပါတယ်။ငွေလာတာရဲ့ချစ်သူပေါ်အကောင်းမြင်တတ်မှုယုံကြည်မှုဖြူစင်မှုများနဲ့ဖော်ပြရာတွင်မျှော်လင့်ခြင်းအားကိုးအားထားပြုခြင်းဖြည့်သိမ်ခြင်း ညောင်မန်းတယ်လို့မဖြစ်ခဲ့တဲ့အခါမှာတော့တူးတဲ့စိတ်ထင်ရာပြုတ်မှုပုံများဟာဖြင့်အချစ်ကိုဦးစားပေးသောငွေလာတာရဲ့တယုတ်ကိုပေါ်လွင်စေခဲ့တဲ့အပြင်တရန်လို့တယုတ်ပေါ်ရာထူးခြားနဲ့နေစွာတယုတ်ဆောင်နိုင်ခဲ့ပါတယ်။တယုတ်ဆောင်တတ်မုံမြင့်ဟာဖြင့်ဒရိုက်တာဝိုင်းရိုက်ကူးတဲ့အာရန်ရဲ့အေးဝရဲ့တက်တာရဲ့ဇာတ်ကားတွင် ဒရိုက်တာရဲ့ညွှန်ပြမှုပေါ်ဝစ်စားစင်ရမှုအပြုမှုပြောဆိုမှုရများကိုဇလန်းနဲ့စီလျော်အောင်ကျွမ်းကျင်ပိုင်နိုင်စွာတယုတ်ဆောင်နိုင်ခဲ့တဲ့အတွက်ချစ်စပွဲကြီးနူးဝေလွမ်းမိုးတနာပွဲဖြစ်စေတဲ့ငွေလာတာရဲ့ဇက်ရုပ်ကိုပေါ်လွင်စေခဲ့လွန်လာပါတယ်။အာရန်ရဲ့အေးဝရဲ့တက်တာရဲ့ဇက်ကားမှာငွေလာတာရဲ့ဇက်ကောင်စရိုက်ကိုအပိုးလိုမရှိအံဝင်ပြင်းအောင် ညနာမူရာကိုမူရာပြောဆိုတို့ကိုဇလန်းသဘောတဝါဝတိုင်းစီလျော်အောင်တရုတ်ဆောင်ထားတဲ့တက်မွန်မြင့်ရဲ့တရုတ်ဆောင်ချက်များကိုအကဲဖြတ်ကြည့်ရှုကြပါစို့လားရှင်။ဟုတ်ကဲ့ကျွန်မတို့အက်စ်ပရက်ဆိုနောက်ထပ်တစ်ခေါက်လောက်ထပ်ဖြုတ်ပေးပါမယ်။ ကိုရီလက်ထက်ကြရအောင်
shing lam tan nai lo ba phit lo shing ma chit do tama bo tao chin ma a wei la min lo a jwet dai chin lo pao kya de pyo mae so lo shin naw tacha na mae pyo ai ka bo tao ka na mae ka ja di mae pyo ne ma ba lo bae phit ba mae ngwe la da so de mai ma tae yau ye bo wa ma ngwe tao se lu tae yau wa ma shi ma phit lo at de me ba sa ko pai da la pyo cha shin ya lo pyo ya ma bae a khu jama ma shin ne patat de ba phi lai ma ma shi do ngwe tao se yin wa shin na ne jama lo le that cha ro nim jaw de a chin na yai de phan ni kya la nim ma that thi ya la nim ma ဒီပစကနဲ့ချက်တယ်လို့ပြောဖို့ညဉ့်ပန်းသားကလည်းနေမမုန်းနေလို့ပြောတော့ဘာကိုလဲလောက်ရတာနေနောက်စကြအောင်လုပ်ခဲ့တာငါမတော့ချင်းမိမှာမဟုတ်ဘူး